ဆရာကြီးမင်းသိန်းကရဲ့ဆောင်းပလင်းနှင်းမောင်နဲ့ပရိုဖက်ဆာဒေါက်တာစိတ်ဖွာအပိုင်းတစ်ဆက်ဆရာကြီးမင်းသိန်းကနဲ့သက်ဆိုင်သူများအားလုံးကိုစာအုပ်ဖတ်ရှုခွင့်ပေးပါလို့တောင်းဆိုပါစေရှင်တရားဥပဒေဆိုတာလူသားတွေနဲ့ဆိုင်တယ်ပြည်ပိုင်အစိုးရဟာအဲ့ဒီဥပဒေကိုစောင့်ရှောက်ပေးရတဲ့ဥပဒေရဲ့တရဝံတမျိုးသာဖြစ်တယ်ပရိုဖက်ဆာဒေါက်တာစိတ်ဖွာစိတ်ဖွာနဲ့အိုလန်တို့သည်ရန်ကုန်အနောက်ပိုင်းရှိအငိမ့်ထောင်အိမ်များသို့တအိမ်ဝင်တအိမ်ထွက်နှင့်မြစပယ်ဆိုသည့်အငိမ့်မင်းသမီးရှိမရှိစုံစမ်းခဲ့ရာသူတို့၏ဆုံးနှုတ်နှုံချာလာသောအဝတ်အစားများကြောင့်အချို့သောအိမ်များကမောင်းနှင်၍ပင်ထုတ်လေ၏တနေ့ကုန်အထိအနောက်ပိုင်းရှိအငိမ့်ထောင်အိမ်များ၌စုံစမ်းပြီးလျှင်တင်ချိုင်းတို့ပြန်လာခဲ့လေ၏ဆာစီဖွိုင်ကျွန်တော်လည်းတရောင်းစားအဝတ်အစားဆရာကလည်းတူပါရစာအဝတ်အစားနဲ့ဆိုတော့လူတွေကကျွန်တော်တို့မေးတာကိုအရေးလိုဝီမဖြေရှင်ကြဘူးအဲ့ဒါကိုစဉ်းစားပါဦးဟုအိုလန်ကအကြံပေးလေသည်ငါလည်းဒါပဲစဉ်းစားနေတာပဲလူတွေကတော်တော်ဒုံးဝေးတယ်ကွာအဝတ်အစားကောင်းကောင်းဝတ်ထားတဲ့လူမှလူကောင်းလို့ထင်တတ်ကြတယ်လွယ်ပါလေကွာငါစီစဉ်မမယ်ဟုဆိုကလောကကြီးအားလောင်လိုက်သည့်အပြုံးနည်းတကားဟဟဟူသောရည်တန်တတန်သည်စိတ်ဖွာထံမှပေါ်ပေါက်လာလေသည်ဒိုင်းငါပြောမယ်ဟုဆိုကမိုးတို့မတ်တက်ဖြစ်နေသောအိုလိုင်းလက်ကိုဆွဲ၍အနည်းတွင်ထိုင်ခန်းလိုက်ပြီနာဟုစိတ်ဖွာကရှည်လိုက်လေသည်အိုလန်သည်စိတ်ဖွာနီး၌ထိုင်လိုက်သည်စိတ်ဖွာသည်တောင်လက်စစီးပြင်းလိပ်ပြာကိုချွေလိုက်ပြီးနောက်အောက်ပါတိုင်းပြောလေသည်တို့ဆောင်ရွက်ပေးရမယ့်ကိစ္စဖြေရှင်းပေးရမယ့်ကိစ္စကဂုံတရေရှိတန်းစားကကိစ္စဖြစ်နေတယ်ကွလူကုန်တန်တွေရဲ့ကိစ္စဖြစ်နေတယ်အိုလန်ငါတို့တဲ့ဆိုင်လူကုန်တန်တွေကြည့်ရမဟုတ်လားဒီတော့ငါတို့ကတင်းချိုင်းကုန်းကနေလူကုန်တန်တွေရဲ့ပြဿနာကိုဖြေရှင်းတာတဲ့ငါတို့ကိုယ်တိုင်လူကုန်တန်နေဖြစ်လူကုန်တန်တိုင်းဝိုင်းတဲ့ကိုဝေပြီးဖြေရှင်းတာကပိုပြီးကောင်းလိမ့်မယ်ကွကျွန်တော်တို့ကလူကုန်တန်တွေဖြစ်အောင်ဘယ်လိုလုပ်ကြရမှာတော့ရှားစိတ်ဘွားရဲ့ဟုအိုလန်ကမေးလိုက်လေသည်လူကုန်တန်ဖြစ်ပုံများခက်ခဲလုံးလို့ကွလုံကြီးဖြစ်စေဘောင်းမီဖြစ်စေကောင်းကောင်းတထဲရဲ့ဖနက်ကောင်းကောင်းတရံရဲ့ရှက်အင်းကြီးရဲ့တရေလက်ဆွဲအိတ်တစ်လုံးရဲ့ရှိရင်ပြီးပါတယ်ကွဒါတွေကလည်းစုစုပေါင်းမှငွေတရာထက်မပိုပါဘူးလွေလာကြည်လားဆရာကိုစေပါပြောပြနေတာကခက်ပါသေးတယ်ကွာလက်တွေလှုပ်ပြမယ်လာဝယ်စားပဲဘူးမြို့ထဲသွားရစေပွားသည်တက်ပါတိုင်းပြောဆိုပြီးနောက်အိုလန်အား white way ကုန်တိုင်းနဲ့ row ကုန်တိုင်းတို့ကိုခေါ်ဆောင်သွားပြီးလင်ဘောင်းမီကုတ်အင်းကြီးရှုပ်နှက် neck tie လက်စည်းတို့ကိုဝယ်ပေးလေသည်၎င်းကိုယ်တိုင်းအတွက်လည်းဝယ်ယူလေသည်ထို့သို့ဝယ်ယူပြီးနောက်သဘင်ညဆိုင်တို့ဝင်၍သဘင်ညှက်ကြလေသည်အိုလန်ဒီဇဗင်ညဆိုင်တွင်သို့ရောက်သည်နှင့်စုံလယ်ကလထိုင်းပေါ်၌ထိုင်လိုက်ပြီးလျှင်ဇဗင်ညသောကလအားအင်္ဂလိပ်ရုပ်ရှင်မင်းသားဗလန်တီနို၏ဇဗင်ပုံစံနှင့်တူအောင်ညှက်ပေးရမည်ဟုဆိုသည်စိတ်ဖွာမှမူဇဗင်ညဆိုင်အတွင်မှကြီးမားသောပန်ချက်ကြီးရှည်တွင်ရက်ကသူ၏မျက်နာကိုမှန်ထဲတွင်တိချာစွာကြည့်ရှုလေ၏ထို့သို့ကြည့်ရှုနေသည်ကိုအိုလန်ကမှန်ထဲမှနေ၍မြင်တွေ့ရသည်ဖြစ်ရာအနည်းငယ်ပြုံးမိလေသည်ဆရာစိတ်ပါမန်ကြီးလာလားဟုနောက်ပြောင်လိုက်လေသည်အသက်၅နှစ်ကျော်တည်းကမန်မကြီးဘူးလားဂုတီပဲအိုလန်အသက်၅နှစ်သားလောက်မှာတော့ငါနေတဲ့ဘုန်းကြီးเจ้าမှာမန်မီတို့ကြီးတစ်လုံးရှိလေတော့နေတိုင်းမန်ကြီးဘူးပါတယ်အဲ့နောက်တော့မန်ဆိုတာငါအတွက်အတိတ်ပဲမရှိတော့သလိုဖြစ်သွားတယ်ဟုစိတ်ဘွားကပြန်၍ပြောလိုက်လေသည်ဇဘင်ညသမားကလည်းကတ်ကြီးကိုတချွင်ချွင်လုံရင်းအိုလန်ဤဇဘင်ကိုညှက်လေသည်အိုလန်ညက်ပြီးသည့်အခါ၌စိတ်ဘွားကဇဗင်ညက်ရန်အတွက်ဆုံလဲကလထိုင်ပေါ်၌ထိုင်နေသည်ဇဗင်ညက်ကလားကလည်းစိတ်ဘွားအားအဝိဖြူကိုခြုံ၍ပေးလိုက်ပြီးနောက်ကတ်ကြီးကိုတချွင်ချွင်လောက်ကစိတ်ဘွား၏ဇဗင်ကိုညက်လိုက်လေသည်တို့ရရင်စိတ်ဘွား၏ဇဗင်မှာကြီးများထူထပ်၍တပင်နှင့်တပင်ပူကန်နေသောကြောင့်မပြတ်ဘဲရှိလေသည်ဇဗင်ညက်ကလားသည်ကတ်ကြီးကိုတချွင်ချွင်လောက်၍ညက်ပြန်သည်တို့ရရင်စိတ်ဘွား၏ဇဗင်မှာကတ်ကြီးမတိုးပဲရှိနေလေသည်ဇဗင်ညကလာသည်သူ၏ကတ်ကြီးကိုတလက်စိတ်ဘွားဤကောင်းကိုတလက်ကြည့်ပြီလင်ဆရာကြီး
နောက်ဆုံးဆိုရင်ညက်တာဘယ်လောက်ကြာပြီလဲဟုတ်မေးလေသည်အခုညက်တာပထမဆုံးချိန်မယ်နောက်ဆုံးချိန်လည်းဖြစ်လိမ့်မယ်ထင်တယ်ဟုတ်စိတ်ဘွားကပြောလိုက်လေဇဝေညက်ကလားသည်စိတ်ဘွားဤကောင်းကိုကန်ကြည့်ပေးလေကကြီးနဲ့ညက်လို့မရဘူးကြီးတွေများကြီးပဲဇဝေကတန်လို့ဖြစ်နေပြီဟုတ်ပြောလိုက်လေသည်ထိုကစိတ်ဘွားကဇဝေလျှော်ရန်ပြောလေသည်စပင်ညကလာသည်စိတ်ဝါးဤစပင်ကိုစင်ချေးတုံးဆက်ပြားဖြင့်ကိုးချိန်တိုင်းတိုင်းပုတ်တိုက်၍လျှော်ပြရလေသည်စပင်မှကြီးများပြောင်းစင်သွားသောအခါ၌စိတ်ဝါးကစပင်မညက်တော့ဘဲမုန်းစိတ်မွေနှကန်းမွေတို့ကိုသာရိတ်စီပြီးလျင်ပြန်ခန့်လေသည်လမ်း၌အိုလန်းကစားစိတ်ဝါဘာဖြစ်လို့စပင်မညက်တာလဲဗျဟုမေးလေသည်မညက်ပဲကိုလိုတိုင်းထားတာကပိုပြီးရင်ချက်တဲ့ပုံကိုဆောင်းလိုက်မယ်ထင်တယ်ဟုစိတ်ဘွားကပြန်၍ပြောလေကိုစိတ်ဘွားတခါမှစပင်မညက်ဘူးလားညက်ဘူးပေါ့နည်းနည်းရှိလာရင်တုံးမော်တင်ပြီးဒါနဲ့ခုတ်ချလိုက်တာပဲမြန်ရစားတာတီနဲ့နေကြတော့ကတော့ဟောင်ကောင်မှာတခါကောင်းလျှော်ဘူးပါတယ်ခုစိတ်ဘွားကပြောလိုက်ရအိုလန်းကဟာရှာစိတ်ဘွားနေကြကြရပါရင်တော့ရဘူးတာပါလားဟုတန်တော်ဖြစ်ကပြောလိုက်လေသည်ထူကစီဘွားဟုတ်ကောနိုင်ငံကြရောက်ဘူးတာမြန်အဲဟိုးဇာမတ်လို့ကွာအရှင်လက်လက်ငရဲပြီပြန်လာမြန်အောင့်ဝင်နေလို့လားဟုပြောလိုက်လေသည်ထို့နောက်အမွေးဆက်ပြာတော်တုံးကိုဝယ်ယူကကံတော်ကြီးတို့သွားရောက်၍ရေချိုးကြလေသည်စိတ်ဘွားဤကိုမှကြီးများကိုတရောင်းစားအိုလန်းကအုံးဆန်ဘက်ဖြင့်တိုးဖြစ်ပေးလေသည်အချိချိခါကအုံးဆန်ဘက်ဖြင့်ကြီးရုံပြီးနောက်အမွေးဆက်ပြားဖြင့်ရေချိုးကြလေသည်ရေချိုးပြီးလင်းပေါင်းပြီးအင်ဂျီများကိုဝတ်ကြလေသည်စိတ်ဘွားသည်အင်ဂျီအဝတ်စားသင့်များကိုလဲပြီးသည့်နောက်၌သူ၏အင်ဂျီအဟောင်းနှင့်လုံဂျီအဟောင်းကိုတင်းစားဆက်ကိုဖြင့်တေးချစွာထုတ်လေသည်ဆောက်ကိုစီဘွားလည်းဗျာအဝတ်စားသစ်တွေရှိနေမှပဲဇီးကအင်ဂျီဆုံးနဲ့လုံဂျီဆုံးကိုလွှတ်ပြလိုက်ပါတော့ဟုအိုလန်ကအကြံပေးလေသည်ဘလူးပေါ်နဲ့ကိုလူအမေနာဆုပ်ပေမဲ့ရွှေထုတ်တဲ့မြဘွားဆိုတာလိုပဲအဲ့ဒီဝေစားတွေကမှတကယ်တန်ဖိုးရှိတာအဝိထေဆိုတာကပကာသနအတွက်ဆိုရင်မူလအတိတ်ပဲပြောင်းနေတယ်အဝိစားရဲ့မူလသဘောမှာပကာသနဆိုတာမပါဘူးအချမ်းအပူအရှက်အကြောင်းလုံချုံဖို့ပဲလိုတယ်တခြားဘာမှမလိုဟုစိတ်ဘွားကဆိုလေသည်စေဘွားသည်ဘောင်းမီရှင်ရှက်အင်ကြီးကုတ်အင်ကြီးရှူဖနတ်တို့ကိုဝစ်စင်ပြီးနောက်နှက်တိုင်ကိုချိုးကြစွာစီးလေသည်ရောက်ကိုစေဘွားဘေရုံးအမြန်နှက်တိုင်စီးတဲ့နီကိုလိလထားရလဲဗျာကျွန့်ကျင်လိုက်တာဟုတရောင်းစားအိုလန်ကမေးလိုက်လေသည်ငါနေရဲ့တီးချိုင်းကုန်းမှာအရင်ကဘိုလ်ယူတယောက်လာပြီးနေဘူးတယ်သူကတနေ့ကိုအချိန်တရာလောက်နှက်တိုင်စီးတယ်ကွာဒီကငါလဲမတက်ချင်မတက်ထားတဲ့တက်တခုပေါ့ကွာဟုစေဘွားကပြောလေသည်စိဘွားဒီကုတ်အင်းကြီးဘောင်းမီရှင်နောက်တိုင်းရှုဖနာတို့ကိုစနေတကြဝိစင်လိုက်တော့အခါ၌လွန်စွာသာသာနာနာခန့်ခန့်ညာညာဖြစ်၍နေဒီကိုကြည့်ပင်းနေအိုလန်ကငေးမော၍နေလေ၏ဂျင်းနဲ့လောက်အောင်ငေးမောကြည့်ပင်းနေဆက်စိဘွားရေကုလိုဝေးလိုက်စားလိုက်တော့လေဆရာတကယ်ကိုကြည့်ကောင်းတာပဲဗျာကျွန်တော်ပြန်အံ့ရောဟုအိုလန်ကချီးကျူးနေသည် It's so kind of you ကုလိုမင်းတော်တော်စိတ်ကောင်းရှိရဲ့ကောင်ပဲဟုအင်္ဂလိပ်စကားဖြင့်ရောမြန်မာစကားဖြင့်မှပြန်ပြောလိုက်လေသည်ထို့နောက်နောက်တိုင်းချီနီးကိုမေ့၍နေသောအင်္ဂလိပ်ကျောင်းသားကြီးအိုလန်အားစိတ်ဘွားကကူညီ၍ခြိဝေးလိုက်ပြီးနောက်အင်္ဂလိပ်ကျောင်းသားဆိုတာနောက်တိုင်းစီနီးတစ်ခုပဲတက်ရတဲ့အတဲ့ကို့လူကအဲ့ဒါကိုမေ့ပြလိုက်တယ်ဆိုတော့တဆိတ်ကလေးညံ့နှွှန်းလာတယ်ဗျာဟုစိတ်ဘွားကပြောလိုက်လေသည်အပြစ်တင်လည်းခဲပါပဲဆန်စီဘွားရဲ့ဟုအိုလန်ကဝန်ခံလိုက်လေသည်ကဲပုံစံတွေရတော့ထက်တန်းစားဖြစ်သွားပြီကောင်းဆုံးဟိုတယ်မှာသွားပြီးစားရအောင်ဒီကနေ့ကထက်တန်းစားလူလောကတွေကိုစားပြီးဝင်နေနေပဲဟိဟုဆိုကစိတ်ဘွားသည်ရှင်ကိုကော့၍ရှေ့မှလျှောက်သွားလေ၏အိုလန်ကနောက်မှလိုက်၍သွားလေသည်ထို့နောက်ဥရောပတိုက်သားနှင့်မြန်မာလူမျိုးထက်တန်းစားတို့သာကြီးစိုးသောမရိုးမင်းဟိုတယ်သို့သွားရောက်ကြလေသည်တောင်ကြသောဇပွဲ၌နေရယူပြီးသည့်နှင့်တပြိုင်နက်ဘိုးသူတော်ကဲ့သို့အပေါ်ဖြူအောက်ဖြူဝင့်စင်သောဇပွဲတို့တယောက်ရောက်လာပြီးနှင့်စားတပ်ဖွဲ့ရန်မာရန်မန်ညူးခေါ်စားပွဲတောက်ပွဲစင်းကိုလာ၍ပေးလေ၏စိတ်ဖွားသည့်မန်ညူးဆောင်ရွက်ကိုဖတ်ကြည့်ပြီးနောက်ဟင်းနှမျိုးကိုမှားလိုက်လေသည်ထို့နောက်မန်ညူးဆောင်ရွက်အားအိုလန့်ထံသို့ပေးပြီးလျှင်မင်းကြိုက်တဲ့ဟင်းမှားကွာဟုပြောလေသည်
ဘာရီမဲမတီပဲကျွန်တော်ဘာရီမားပါလေရှာကိုစီဝိုင်းမင်းလည်းကွာဒီစင်းရဟင်းစင်းရင်ပဲကွာမာကျင်တာမာလာဟင်းတော်ဖြစ်မှာပေါ့ဟုတ်စိတ်ဘွားကပြောလိုက်မှအိုလန်ဒီဟင်းသုံးမျိုးကိုမာလိုက်လေသည်ထိုချိန်၌လူတယောက်သည်စိတ်ဘွားတို့၏စပွဲသို့ရောက်လာပြီးလင်အိုလန်ကိုနှုတ်ဆက်လေသည်ထိုသူသည်ဆက်ပြာသည်လင်ပြောက်ဟုသောစကားကဲ့သို့ပြာကြီးပြာရာနိုင်လာပေသည် Wonderful What have you been အဲ့ဟိုဇာပဲခင်ဗျဘယ်ရောက်နေရတော့ဟုဆိုကအိုလန်၏ပခုံးအားပုတ်လေ၏အိုလန်သည်ဦးကြောင်ကြောင်မျက်နှာပြင်ထိုသူကိုပြန်၍ကြည့်နေလေသည်ထိုသူကလည်းအခြားသောစပွဲ၌ထိုင်၍နေသောသူ၏အဖော်ကိုလဲ၍ခေါ်လိုက်လေသည်အခြားစပွဲ၌ထိုင်နေသောသူလည်းစိတ်ဝါတို့စပွဲသို့ရောက်ရှိလာပြီးလျှင်အိုလန်၏ပခုံးကိုပုတ်၍ကိုကြည့်ကြရဲ့ဘယ်သူများမှတ်တယ်ဟုနှုတ်ဆက်လေသည်ကျွန်တော်နာမည်တင်းကြိုင်မဟုတ်ပါဘူးမိတ်ဆွေတို့လူမားနေကြပြီထင်တယ်ဟုအိုလန်ကပြန်၍ပြောလိုက်ရာထိုလူနှစ်ယောက်ကတဟားဟားနှင့်ရီမောလျက်ခင်ဗျားကတော့အရင်တိုင်းပဲအကြောင်းရရမှကြည်နေတဲ့လူဗျဟုထိုသူနူးနဲ့ပထမလူကပြောလေသည်အိုလန်သည်ထိုသူနူးကမကျေနပ်သောမနစ်သက်သောမျက်နှာနှင့်တစ်ချက်ပြန်ကြည့်ပြီးနောက်ထိုသူတို့အားအဖက်မတန်သည့်အလားဆက်လက်ပြောဆိုခြင်းမပြုတော့ဘဲဘိုင်းကလားလာ၍ချပြီးသောဟင်းလျာတို့ကိုစားတောက်၍နေနေတော့သည်ထိုသူတို့လည်းရှက်ရှက်နှင့်ပင်အိုလန်နီးမှထွက်ခွာသွားကြလေသည်စိတ်ဖွာနှင့်အိုလန်တို့သည်စားတောက်ဖွေရာများကိုပာယူ၍စားတောက်နေကြလေရာစိတ်ဘွားသည်ဇိုးနှင်ခင်ရာအဝိနှင့်အကျဉ်ချင်းခါခါပွတ်တိုက်ပြီးနောက်အိုလန်ဒီပစ္စည်းတွေနဲ့စားတာငါတော့ယုံတယ်လို့လို့ပဲကွာဟုပြောလိုက်လေသည်အိုလန်လည်းစိတ်ဘွား၏စကားကြောင့်မျက်လုံးပြူးရသွားလေသည်ဆက်စီဘွားရဲ့ဒီလောကမှာဆရာလိုတူပါရာစားတယောက်ဖို့ယုံစရာဆိုတာရှိသေးလားဗျပြီးတော့ဒီဟိုတယ်ကြီးကလူကုန်တန်တွေစားတော့တဲ့ဟိုတယ်ကြီးမဟုတ်လားဟုတ်အိုလန်ကပြောလေသည်မင်းတိတ်ဒုံဝေးတဲ့ကောင်ပဲဒီစကားမျိုးကိုတခါကငါမိတ်ဆွေကြီးမင်းရသာတာတီကိုပြောပြခဲ့ရဘူးသေးတယ်အမျိုးရုပ်တွေစားတဲ့ပစ္စည်းတွေအမျိုးရုပ်တွေအိတ်ခဲ့တဲ့အိတ်ရတွေငါတည်ပြီးမဲ့တည်ဘူးကွာဆရာထပ်ပဲအမျိုးရုပ်တဲ့သူရှိသေးသလားဆရာရဲ့မင်းတိတ်ဒုံဝေးတဲ့ကောင်ပဲငါဘယ်ရလာအမျိုးရုပ်အောင်မလဲငါဘဝတူပါရစားငါဘယ်ရလဲတူပါရစားငါလည်းတူပါရစားပဲဘယ်လာမျိုးရောက်มาလဲမျိုးစင်မျိုးဆက်အတိုင်းကတီးရှိနေတဲ့အမျိုးရုပ်ဆိုတာကဂောဘကလူကြီးလုပ်ပြီးဖះအလူငွေခိုးတဲ့လူတရားသူကြီးလုပ်ပြီးတရားသဖြင့်မလုပ်ဘဲလက်စားတဲ့သူဇာရိတာမြင့်တီးအသိဥက္ကဋ္ဌလုပ်နေပြီးမိမရွှင်အိမ်မှာအချိန်ကုန်တဲ့လူတွေသာအမျိုးရုပ်တွေကဥပမာကွာတကူကခိုးစားနေသည်တကူမျိုးရုပ်ကရုတ်ရော်သွားခြင်းမရှိသေးဘူးဒါကြောင့်အမျိုးရုပ်လို့မခေါ်နိုင်ဘူးတကူကမကိုပဲလဲမီဆိုရင်တော့တကူဘွားစုတည်ပြီးလူလင်ဖြစ်သွားပြီတကူမျိုးကနေရိုးရွသွားပြီအဲ့ဒီခါမှာအမျိုးရုပ်လို့ခေါ်နိုင်တယ်အိုလန်ဆရာဟာအဆန်ပါလားဆရာရဲ့မဆန်ပါဘူးကွာရိုးရိုးလေးပါကဲစားကွာစားပြီးရင်သွားကြရှိရဲ့ဟုဆိုလေသည်စားတော့ပြီးသည့်ခါတိုင်းလဲလက်တာလန်းသူသွားရောက်ကမော်တော်ကားကိုငှားရမ်းလေသည်စိတ်ပွားသည်အကောင်းစား secret ကိုတောင်းရင်အိုလန်အားလွန်စွာစိတ်ဝင်စားဖွယ်ကောင်းသောဟိန္ဒူပုံမြင်ကြီးတစ်ပုဒ်ကိုပြော၍လာလေသည်ဖရေဇာလန်ရှိလွန်စွာကြီးကျယ်သောစာပုံနှိမ့်တိုက်တစ်ခုရှိသို့ရောက်လင်ကားကိုရက်စေ၍ကားပေါ်မှဆင်းသည်ဖြင့်အိုလန်လည်းဘို့မသိဘာမသိနှင့်လိုက်ပြီးဆင်းခဲ့လေသည်စိတ်ပွားသည်ပုံနှိမ့်တိုက်ကြီးအတွင်းသို့ဝင်သွားပြီးမန်နေဂျာစပွဲရှိရှိကလထိုင်၌ဝင်၍ထိုင်လိုက်လေအိုလန်လည်းအချားကလထိုင်တစ်လုံး၌ထိုင်လေသည် So ပုံနှိပ်တိုင်မန်နေဂျာဖြစ်ရသည်ကိုမာဝင်းရှင်တော်မင်းရာလူရတာသည်ဟုမှတ်ထင်မှုရနေသောခန့်ညံ့ညံ့မန်နေဂျာကစိတ်ပွားအားအရင်မရှိအပြားမရှိသောစကားဖြင့်စတင်လိုက်လေသည်ကြောက်ခုလာတာဆိုမလို့လာတာမဟုတ်ဘူးအလုံးအံ့မလို့လာတာဟုစိတ်ပွားကပြောလိုက်လေမန်နေဂျာ၏စပွဲပေါ်မှာအရွက်လို့တစ်ခုကိုယူ၍အောက်ပါစာကိုရေးလေသည်အောက်ပါစာမှာ Professor စိတ်ဖွာအာရှတိုက်လုံးဆိုင်ရာစက်ပြာဘူပေါင်းသူတေသနအဖွဲ့ဝင်လူကြီးဟုအထိပ္ပယ်ရသောစာနှင့်အတူဖုန်းနံပါတ်ရုံးအိမ်လိပ်စာတို့ကိုပါထည့်၍အင်္ဂလိပ်လိုရိုက်နှိပ်ခိုင်းလေသည်အဲ့ဒီတိုင် Visiting Card
ရိုက်ချင်ပါတယ်ပြီးတော့အဲ့ဒီခေါင်းစဉ်နဲ့ပဲ writing pad လည်းရိုက်ချင်ပါတယ်ဟုစိတ်ပွားကပြောလိုက်လေမန်နေဂျာလည်းစိတ်ပွားရေးပြီးတော့စာကိုကြည့်၍စိတ်ပွားအားဟုတ်ကဲ့အခုလို့ professor ကြီးကိုယ်တိုင်ကျွန်တော်တို့ပုံတိုက်တိုက်ကိုလာပြီးအလုပ်အပ်တာခုံယူပါတယ်ခင်ဗျာဟုပြောလေသည်ရှာစိတ်ပွားလိပ်စာကကဘာလို့ပို့လဲဟိကောင်ကလူချင်းတွေ့ရင်လိပ်စာကိုဗဇက်နဲ့မပြောပဲကပ်ပြားလေးပေးလိုက်ရမှာပို့ပြီးခုံရှိတယ်လို့လူတွေကထင်နေကြတယ်ကွာအမဲရောလိပ်စာကန့်ဆိုတာမင်းလိုတရောင်းစားကပဲလှုပ်လှုပ်ငါလိုသူ့ဘာယာစားကပဲလှုပ်လှုပ်လှုပ်လို့ရတာပဲကွာတချို့များဘာကောင်မမဟုတ်ပဲနဲ့စာရေးဆက်ကူမှာသူ့ရဲ့နာမည်ကိုပလောက်နဲ့ရိုက်ပြီးတီးတန့်စာရေးဆက်ကူတွေဘာတွေလှုပ်ထားကြသေးတယ်ဘာဖြစ်လို့အဲ့လိုလှုပ်ထားကြသလဲဆရာစိတ်ပါသူများသူ့ကိုကြီးကျယ်တဲ့လူလိုထင်အောင်ပေါ့ကွာအမှန်တော့တကယ်မကြီးကျယ်တဲ့လူတွေကပို့ပြီးလှုပ်နေရှိတယ်ကဘာပေါ်မှာတကယ်တမ်းကြီးကျယ်တဲ့ပုံကိုကြီးတွေကအဲ့လိုလှုပ်တယ်လို့ငါဖြင့်တကားမှမကြောက်ဘူးပါဘူးဆရာရေးတာဘာလဲဗျအာရှတိုက်လုံးဆိုင်ရာစက်ပြာဘူပေါင်းသူ့ဒေသနာဖွဲ့ဆိုတာကဘာလဲဗျငါမှဘာပွဲဒူးဂုံဒူးမှမရှိတော့လဲလူတင်ကြီးအောင်ရရတာပေါ့ကကက်လေးတွေတင်းမောယူနဲ့မှုတ်တယ်စက်ပြာဘူပေါင်းကိုဘယ်နိုင်ငံကမြန်သူ့ဒေသနာလုံးမှာလဲကွာစက်ပြာဘူပေါင်းဆိုတာလူတွေအနေနဲ့ထင်ကြီးကြမဟုတ်ပါဘူးဒါမှမရှိရပါတဲ့အာရှတိုက်လုံးဆိုင်ရာတို့ဟိုဟာတို့ဒီဟာတို့ဆိုတဲ့ဇလုံးတွေကနေရတဲ့လူတွေကိုခြောက်လှန့်လိုက်တာပဲဒီကတ်ကိုတွေ့ရင်ဘာမှမသိရလူတွေကအထင်ကြီးကြလိမ့်မယ်လူတွေကများသောအားဖြင့်ဒုံဝေးရဲ့လူတွေကများတယ်ကွာဟုတ်ပြောကစိတ်ပွားသည် secret ကိုထုတ်၍တောက်လေသည်တယ်လီဖုန်းနံပါတ်ကဘာရင်လျှောက်ထည့်ထားလဲရှားစိတ်ပွားရဲ့ပထမနံပါတ်ကတရားလီစင်းဟောနံပါတ်တိတ်ပြီးအလုံများတဲ့တယ်လီဖုန်းဆက်ဖို့မလွယ်ဘူးဆက်ခဲ့လို့ရှိရင်လည်းကိစ္စမရှိဘူးဆက်တယ်လို့အယူလို့ထင်ပါပဲဒုတိယနံပါတ်ကတော့တယ်လီဖုန်း exchange ကစိတ်ညစ်မဲ့နံပါတ်ရန်ကုန်မှာအဲ့ဒီနံပါတ်ရှိကိုမရှိဘူးဗျာပိုင်လိုက်တာစရာစိတ်ပွားရဟုတ်ဦးလန်ကအာရဝန်သာပြောလိုက်လေသည်အထက်ကဖော်ပြခဲ့သည့်အတိုင်းစိတ်ပွားနှင့်ဦးလန်တို့သည်လိပ်စာကံများအပ်ခဲ့ကြပြီးနှင်းရမြောက်သောနေ့၌စိတ်ပွားသည်ဇီးရပေါ်၌ထိုင်ကာသတင်းစာတစ်စောင်ဖတ်၍နေလေသည်ထိုသို့ဖတ်နေရင်ကစိတ်ပွားသည်ခေါင်းကိုဆေးသုံးလျက်ရှိသောအိုလန်အားလှမ်း၍ခေါ်လိုက်ပြီးလင်အိုလန်ဟောဒီသတင်းစာမှာပါတဲ့ဖိတ်ကြားစာကြောညာကိုကြည့်ပြီးတေချာမှတ်တာစမ်းဟုဆိုသည်ဖြင့်အိုလန်လည်းစုတ်တံကိုချ၍စိတ်ပွားပြသောသတင်းစာကြောညာကိုဖတ်ရှုလေသည်ဘာဝမှတ်ထားမှာလဲဆရာစိတ်ပွားအင်းရလမ်းမှာနေတဲ့မြေပိုင်ရှင်တရေကြီးဦးမြနဲ့တရေကြီးကတော်ဒေါ်သေးညာတို့ရဲ့သမီးဘယူတီရဲ့မင်္ဂလာဆောင်ဧကန်ပွဲတို့ကြွရောက်ကြဖို့ဖိတ်ထားတာမဟုတ်လားဟုတ်တယ်လေအေးအဲ့ဧကန်ပွဲသွားရမယ်အိမ်မှာထန်တန်းစားတွေနဲ့တွေ့မယ်မတရားမှုကိုဖော်ထုတ်ပြီးဖြစ်ပေးရမယ်နတ်မင်းကြီးလုပ်ငန်းကိုလုပ်ကြမှာမဟုတ်လားမတရားမှုဆိုတာကလူကုန်တဲ့နေစီမှာပို့ပြီးပေါ်ပေါက်နိုင်တာကွာဖြစ်ပါမလားဆရာစီဘွားရဲ့ဟာကောင်လူတွေလောက်တဲ့အကံမွေကိုလူတွေဖြစ်တဲ့မင်းနဲ့ငါတက်ရောက်တာပဲဘာလို့ဖြစ်နေမှာလဲအထက်တန်းလွာလို့ကိုထင်းနေရလူတွေကတူ့ကိုတူညာနေကြတာကွာငါတို့ကလည်းဝင်ပြီးညာမှာပဲဥစ္စာဘာမှခက်နေလို့လဲစိန်လိုက်လေရှားစိတ်ဘွားနဲ့တွားရတာပဲဗျာကျွန်တော်မစိုးရင်ပါဘူးဟုအိုလန်ကပြော၍သူဤလက်သေးကိုပါးစပ်ဖြင့်ကြိုက်ပြီးစိတ်ဘွားအားကြည့်နေလေသည်မတရားမှုဆိုတာလူကုန်တန်းတိုင်းဝိုင်းနေစီမှာပို့ပြီးပေါ်ပေါက်တယ်ပရိုဖက်ဆာစိတ်ဖွာနောက်တစ်ပိုင်းကိုဆက်လက်တင်ဆက်ပါမယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျမသူတာပါ